Hello အားလုံးဝင်မင်္ဂလာပါခင်ယူကကိုစိုးတဲ့ channel ကနေပြန်လေးတို့ဆိုပါရစေဒီနေ့ခင်ပြပြပေးခြင်းနဲ့အကြောင်းများကတော့ခင်တို့တွေလုပ်ငန်းဝင်တစ်ခုအတွက်အလုပ်လျှောက်တဲ့အခါမှာအလုပ်အလွယ်တကူရရှိစေနိုင်ဖို့နဲ့ခင်တို့တွေအတွက်အလုပ်ငန်းဝင်အတွေ့အကြုံကောင်းတွေကိုတည်ယူမှုတွေလုပ်နိုင်မယ့်နေရာတွေအကြောင်းကိုဒီနေ့ဗီဒီယိုလေးကနေကပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ရေစိုးခဲ့တဲ့ channel လေးကို like and subscribe မလုပ်ပါသေးရင်သူတွေ share ဆိုရင် like and subscribe လေးအရင်ဆုံးလုပ်ထားပေးကြပါဦးနော်လုပ်ငန်းဝင်တခုတည်းကိုဝင်ဖို့အတွက်အလုပ်လျှောက်တဲ့အခါမျိုးမှာကေရိုးတွေကိုအလုပ်ခံထားမဲ့သူတွေကဘယ်အချက်တွေကိုအဓိကကြည့်တယ်လဲပေါ့အဲ့တော့ကေရိုးတွေကိုအလုပ်ခံထားမဲ့သူတွေကအချက်နှစ်ခုကိုအဓိကကြည့်ပါတယ်အချက်နံပါတ်၁ကကျတော့ကေရိုးတွေကဒီအခုလျှောက်ထားတဲ့လုပ်ငန်းဝင်နဲ့ပတ်သက်ပြီးတော့ဘယ်လောက်ထိအတွေ့အကြုံကောင်းနေရှိခဲ့တယ်လဲဆိုတာကိုကြည့်ပါတယ်ဒုတိယတစ်ချက်ကကျတော့ကေရိုးတွေကအခုလျှောက်မဲ့လုပ်ငန်းဝင်နဲ့ပတ်သက်ပြီးတော့ကေရိုးတွေမှာတက်မြောက်ထားတဲ့ပညာရပ်ဘယ်လောက်ထိရှိတယ်လဲဆိုပြီးတော့ကြည့်ပါအဲ့တော့ဒီနှစ်ခုကမတူပါဘူးအတွေ့အကြုံအတွက်ဆိုတဲ့နေရာမှာကေရိုးတွေဒီအတွေ့အကြုံတစ်ခုအတွက်ရင်းနှီးရမယ့်အချိန်တွေရှိပါတယ်ဥပမာအပြင်ကေရိုးကအလုပ်တစ်ခုကိုသွားလျှောက်တယ်ဒီအလုပ်နဲ့ပတ်သက်ပြီးတော့မင်းဘလောက်ထိအတွေ့အကြုံရှိခဲ့သလဲမင်းဒီအလုပ်နဲ့ပတ်သက်ပြီးတော့ဘလောက်ထိအလုပ်တွေလုပ်ခဲ့သလဲဆိုပြီးတော့အင်တာဗျူးတဲ့လူပေါ့နော်ကိုယ့်ကိုအလုပ်ခတ်မဲ့သူကကြည်ပါတယ်အဲ့ဒီအတွက်ကေရိုးတွေကဒီလိုမျိုးနေရာမှာအောင်းအောင်းမြင်းမြင်းဖြတ်တန်းမှုဆိုရင်ကေရိုးတွေမှာအချိန်နေရင်းနှီးထားခဲ့ဖို့လိုအပ်ပါတယ်ဥပမာအပြင်ဒီအလုပ်နဲ့အလားတန်အတူတဲ့ကမ်ပဏီတစ်ခုနေရာတစ်ခုမှာကေရိုးတွေကအချိန်ပေါ့နော်တစ်နှစ်သို့မဟုတ်နှစ်နှစ်ပေးပြီးတော့အလုပ်လုပ်ခဲ့တာမျိုးပဲဖြစ်ဖြစ်ဒီလိုမျိုးကေရိုးကအချိန်ယူပြီးအလုပ်လုပ်ခဲ့ရဖို့လိုအပ်ပါတယ်ဆိုတော့ဒီမှာမေးစရာတစ်ခုရှိလာပါတယ်ကိုကအလုပ်လိုချင်လို့အလုပ်သွားလျှောက်တယ်အလုပ်မရှိလို့အလုပ်သွားလျှောက်တယ်အလုပ်နဲ့ပတ်သက်ပြီးတော့အတွေ့အကြုံမရှိလို့အလုပ်သွားလျှောက်တယ်အဲ့ဒါကိုအတွေ့အကြုံရှိမှအလုပ်ခတ်မယ်ဆိုတော့ဒီအတွေ့အကြုံရဖို့အတွက်အရေးဆုံးအလုပ်ရဖို့အတွက်လိုအပ်တယ်လေဆိုတော့အလုပ်မရဘဲနဲ့အတွေ့အကြုံကဘလို့ရမှာလဲဒီပြဿနာကကေရိုးအတွက်ဖြေရှင်းဖို့လိုတဲ့ပြဿနာတစ်ခုလို့ဖြစ်လာပါတယ်ဒီရတစ်ချက်ဖြစ်တဲ့ကေရိုးတွေကအလုပ်သွားလျှောက်တဲ့အခါမှာလုပ်ငန်းဝင်နဲ့ကေရိုးလျှောက်တဲ့အလုပ်တွေနဲ့ကိုက်ညီတဲ့ပညာရပ်တွေတက်မြောက်ထားဖို့လိုတယ်ဆိုတဲ့ပြဿနာနောက်တစ်ခုပေါ့နော်အဲ့ဒီပြဿနာကတော့ဖြေရှင်းရလွယ်ပါတယ်ဥပမာအဖြစ် K ကမားကတ်တင်းနဲ့ဆိုင်တဲ့အလုပ်တစ်ခုကိုကေသွားလျှောက်တယ်အဲ့ဒီခါမျိုးမှာဆိုရင် K ကဒီမားကတ်တင်းနဲ့ဆိုင်တဲ့ပညာရပ်တစ်ခုကိုတကယ်ပဲတက်မြောက်ထားတာလားအဲ့တော့ဒီပညာရပ်နဲ့ဆိုင်တဲ့မားကတ်တင်းဆိုတာဘာလဲဆိုတာကိုသိလား Digital Marketing ဆိုရောဘယ်လိုမျိုးကိုင်တွေ့ရမလဲဆိုတာသိလားပြီးတော့ Marketing လုပ်ငန်းနဲ့ဆိုင်တဲ့စီးရင်းစီးရိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကိုင်တွေ့တတ်သလားဒါတွေကို K ကသေချာလေးသိဖို့လိုအပ်တယ် DI နဲ့ပတ်သက်တဲ့တက်မြောက်ထားတဲ့ပညာရပ်ဆိုင်ရာလက်မှတ်တွေကိုပြနိုင်ဖို့အတွက်လိုအပ်တယ်ဆိုတော့ဒီနေရာမှာနှစ်ခုရှိတယ်ခုနကပြောတယ်ပထမတစ်ခုဖြစ်တယ်အတွေ့အကြုံရှိခဲ့မှုဆိုတာကကေရိုးတွေအတွက်နည်းလေးခက်ခဲတယ်ဒုတိယတစ်ခုဖြစ်တဲ့ကေရိုးကဒီပညာရပ်တွေနဲ့သက်ဆိုင်တဲ့ဒီကိုလျှောက်တဲ့အလုပ်နဲ့သက်ဆိုင်တဲ့ပညာရပ်တွေကေရိုးမှာရှိမှုဆိုတာကိုပြဖို့ကပို့ပြီးတော့လွယ်ပါတယ်ဆိုတော့အတွေ့အကြုံနဲ့ပတ်သက်လာရင်တော့ခုနလိုပေါ့နော်ကေရိုးရှိမှာအခုချိန်ဒီပြဿနာဖြစ်နေတော့အတွေ့အကြုံမရှိလို့အတွေ့အကြုံလိုချင်လို့အလုပ်သွားလျှောက်တယ်အလုတ်ကအတွေ့အကြုံရှိတဲ့သူကိုခဲ့ကျင်တယ်ဆိုတော့ဒီနောက်မှာကီရိုးတွေကအငြင်းတပွဲလေလေနဲ့ပြဿနာဖြစ်တယ်အဲ့တော့ကီရိုးတွေကအဆင်ပြေတဲ့အဲကီရိုးတွေလုတ်ချင်တဲ့အလုတ်ပဲဖြစ်ဖြစ်မလုတ်ချင်တဲ့အလုတ်ပဲဖြစ်ဖြစ်လုပ်ငန်းဝင်အတွေ့အကြုံရအောင်ဆိုပြီးတော့ကီရိုးကရရအလုတ်ကိုဝင်လုတ်တယ်အဲ့ကနေမှအချိန်တစ်နှစ်နှစ်နှစ်ယူပြီးတော့ကီရိုးလိုချင်တဲ့နယ်ပယ်ရှိကိုသွားတယ်ကူးပြောင်းတယ်ဒီလိုမျိုးတွေလုတ်တယ်အဲ့တော့အဲ့နာမှာလေကီရိုးတွေကနယ်ပယ်တစ်ခုကနေတစ်ခုကိုကူးပြောင်းလိုက်ပြန်ရင်လေကီရိုးတွေမှာဒီနယ်ပယ်မှာဘယ်လောက်ထိလုပ်ငန်းဝင်အတွေ့အကြုံရှိခဲ့နောက်ထပ်နယ်ပယ်မှာကီရိုးကအသစ်ထပ်ဖြစ်သွားတယ်။ဥပမာအပြင် K က engineering နဲ့ပတ်သက်ပြီးတော့ကျောင်းပြီးထားတယ်။ engineer အလုပ်မှာ engineer အလုပ်နဲ့ K ကတစ်နှစ်အလုပ်လုပ်ခဲ့တယ်။ဒါပေမဲ့ K က marketing နယ်ပယ်ကိုပြောင်းပြီးတော့ business ပိုင်းကိုအလုပ်လုပ်ချင်တယ်။ဆိုတော့ engineering ပိုင်းနဲ့ K ကတစ်နှစ်အတွေ့အကြုံရှိခဲ့ပေမဲ့ marketing နယ်ပယ်ကိုပြောင်းပြီးအလုပ်သွားလျှောက်တဲ့အခါမှာ K ကိုအလုပ်ခတ်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့ဒီ marketing နယ်ပယ်နဲ့ကိုက်ညီတဲ့အတွေ့အကြုံလေး K မှာမရှိခဲ့လို့အဲ့တော့အတွေ့အကြုံရဖို့အတွက်ဆိုရင်တော့ကေရိုးတွေကအချိန်နဲ့ရင်းဖို့လိုအပ်တယ်။ဆိုတော့ကေရိုးတွေကအချိန်တွေကိုအများကြီးမရင်းချင်ဘူး။အချိန်တွေကိုဒီလောက်ထိအကုန်ကြမခံချင်ဘူးဆိုရင်ဒုတိယအချက်ကိုအသာပေးလို့ဒုတိယအချက်ဒီကိုလျှောက်ထားတဲ့အလုပ်နဲ့ကိုက်ညီတဲ့ပညာရပ်တွေတက်မြောက်ထားဖို့ဆိုတော့ကေရိုးတွေကဥပမာအပြင် engineering နဲ့အတွေ့အကြုံတစ်နှစ်ရှိတယ် marketing နဲ့ပဲကိုပြောင်းချင်တယ်ဒါဆို marketing နဲ့ဆိုင်တဲ့သင်တန်းတွေကေရိုးတက်မယ်ပြီးတော့ marketing နဲ့ဆိုင်တဲ့အတွေ့အကြုံရနိုင်တဲ့လူတွေနဲ့စကားပြောတာသူတို့ရှိရာအတွေ့အကြုံတွေယူမယ်ပြီးသွားတဲ့အခါမှာအလုပ်လျှောက်မယ်ဒါဆိုကေရိုး interview ကိုအောင်အောင်မြင်မြင်ဖြေနိုင်မှာဖြစ်တယ်ဆိုတော့ဒုတိယအချက်ဖြစ်တဲ့
ကေရိုးတွေလေလာသိယူမှုအပိုင်းကတိတ်ကိုအရေးပါတယ်။ကေရိုးတွေကလုပ်ငန်းခွင်မှာကိုလုတ်ချင်တဲ့လုပ်ငန်းခွင်နယ်ပယ်မှာလုတ်ခွင့်ရဖို့ကိုအတွက်အောင်မြင်တဲ့လုပ်ငန်းခွင်တစ်ခုဖန်တီးနိုင်မှုဆိုရင်လေလာသိယူမှုတွေကိုမပြတ်လုပ်ဖို့အတွက်လိုအပ်ပါတယ်။အဲ့တော့လေးလာတည်ယူရဲဆိုတာကအမြဲတမ်းပြီးသွားတယ်လို့မရှိဘူး။နေအမြဲတမ်းအသက်အရွယ်တိုင်းမှာကေရိုးကလေးလာတည်ယူမှုတွေလုပ်နိုင်ဖို့အတွက်လိုအပ်တယ်။လေးလာတည်ယူမှုတွေလုပ်တဲ့အခါမျိုးမှာလည်းကေရိုးတွေကဘယ်နာလေးလာလေးလာပြီးရောဆိုပြီးလေးလာတဲ့ဆိုင်ကေရိုးတွေအတွက်လိုအပ်တဲ့ကေရိုးလိုချင်တဲ့ပညာရည်တွေကိုအမြန်ဆုံးရနိုင်ဖို့အတွက်လေးလာတည်ယူမှုတွေကိုမှန်ကန်တိကျတဲ့နေရာမှာအပိုင်းခွဲခြားပြီးတော့လေးလာနိုင်ဖို့လိုအပ်ပါတယ်။ဆိုတော့ကေကဒီနေ့ဗီဒီယိုလေးမှာကေရိုးဘလိုနီယာမျိုးတွေကနေလေးလာတည်ယူမှုတွေလုပ်လို့ရသလဲကေရိုးတွေကိုဒီလေးလာတည်ယူမှုတွေကနေပြီးတော့လုပ်ငန်းခွင်အတွက်အထောက်ပံ့နေဘလိုမျိုးပေးနိုင်လဲဆိုတာကိုကေကပြောပြပေးသွားချင်တာပဲဖြစ်ပါတယ်။နံပါတ်1အနေနဲ့ဘလိုနီယာမျိုးတွေကကေရိုးစပြီးတော့လေးလာတည်ယူမှုတွေလုပ်တင်လဲကေကအရင်ဆုံးအခြေခံကနေစပြီးတော့ပြောချင်ပါတယ်။အဲ့တော့လေးလာတည်ယူမှုတွေလုပ်တဲ့အခါမှာကေရိုးတမန်ရိုးကျလေးလာတည်ယူမှုတွေကိုပြီးမြောက်အောင်မြအောင်လုပ်ဖို့အတွက်လိုအပ်ပါတယ်။အဲ့တော့တမန်ရိုးကျလေးလာတည်ယူမှုဆိုတာဘာလဲဆိုရင်ကေရိုးဟိုးငငယ်လေးတွေကနေတက်ခဲ့တဲ့အခြေခံမူလာတန်းကစပြီးတော့အလဲတန်းအထက်တန်းပြီးမြောက်အောင်မြအောင်ကေရိုးတေချာလေးလေးလာတည်ယူခဲ့ဖို့လိုအပ်ပါတယ်။အလုပ်တစ်ခုလျှောက်တဲ့အခါမျိုးမှာကေရိုးရဲ့အခြေခံအတိကလိုအပ်ချက်ဖြစ်တဲ့ဒီပညာရည်တွေကိုမတက်မြောက်ဘူးဆိုကေရိုးတွေကလုပ်ငန်းခွင်ခွင့်ရရှိမှုအတွက်တိတ်ကိုအခြေအနေနေပါပါတယ်။အဲ့တော့အဲ့လိုလေးလာမှုတွေလုပ်တဲ့အခါမျိုးမှာလဲကေရိုးတွေကခိုင်မာတဲ့ရည်ချက်တွေထားပြီးတော့လေးလာတည်ယူမှုတွေလုပ်ခဲ့ဖို့လိုအပ်တယ်။ဒါကတော့ကေရိုးတွေကေဖြတ်တန်းနေရတာဆိုရင်လေဒီလိုပဲကေရိုးတွေကဒီပေါ့နော်တမန်ရိုးကျလေးလာတည်ယူမှုတွေကိုမိဘတွေကကြောင်းတက်ရမယ်ဆိုလို့ကြောင်းတက်ခဲ့တယ်ပြီးသွားတဲ့ခါမှာကေရိုးကစာချက်ရမယ်တနေ့တန်းအောင်ရမယ်ဒါပေမဲ့ကိုယ့်ရဲ့ဝါသနာကိုထုတ်ဖော်ပြီးတော့ဒီအခြေခံကြဆုံးသောလေးလာတည်ယူမှုတွေကိုဘာကြောင့်လုပ်နေလဲဆိုတာကိုနားမလည်ခဲ့တာကကေရိုးတွေအတွက်ပို့ပြီးတော့တင်ကြားမှုတင်ယူမှုတွေကပို့ပြီးတော့အရှိန်ပြန်လောက်ကပြီးတော့ကေရိုးလိုချင်တဲ့လုပ်ငန်းငွေတစ်ခုကိုရရှိဖို့အတွက်ပြန်ဖန်တီးရတာအရန်ကိုကြာပါတယ်ဆိုတော့ဒါကကေအကြံဉာဏ်ပေးချင်တာပါကေရိုးတွေအဓိကအခြေခံကြဆုံးသောလေးလာတင်ယူမှုတွေကိုပြီးမြောက်အောင်မြင်အောင်လေးလာတင်ယူပါဒါဒီကေရိုးတွေအတွက်ရရှိတဲ့အခွင့်အရေးနောက်ကေရိုးတွေအတွက်မိဘတွေကပေးတဲ့အလကားရရှိတဲ့အခွင့်အရေးဒီအခွင့်အရေးတစ်ခုကိုရအောင်ကေရိုးကအမိရစုပ်ကိုင်မှာကေရိုးတွေအနည်းဆုံးတော့ high school ပတ်ဖြစ်ကိုဖြစ်ရမယ်ဒါကကီရိုးတွေအတွက်အဓိကအကြဆုံးသောအခြေခံအကြဆုံးသောလေးလာတည်ယူမှုအောင်မြင်အောင်လုပ်ခဲ့ရမယ်နေရာတစ်ခုဖြစ်ပါတယ်အဲ့တော့ဒုတိယတစ်ချက်အနေနဲ့လေးလာတည်ယူမှုတွေလုပ်လို့ရတဲ့နေရာကိုပြောပါဆိုရင်တော့ပင်နန်းတက်ခြင်းကနေကီရိုးကလေးလာတည်ယူမှုတွေလုပ်ရမှာဖြစ်ပါတယ်အဲ့တော့တော်တော်များများကတင်နန်းတက်ဆိုရင်တင်နန်းတွေတက်မှကီရိုးတွေလုပ်ငန်းခွင်အတွက်အခွင့်အလမ်းကောင်းတွေကိုရမယ်ပေါ့ဒါပေမဲ့ကီရိုးတွေကတင်နန်းတွေတက်တဲ့အခါမျိုးမှာလေကို့အတွက်ကိုက်ညီတဲ့တင်နန်းတွေကိုရွေးချယ်တက်ဖို့အတွက်လိုအပ်တယ်တချို့ကလေးတွေကရှိတယ်ဘာလို့လဲဆိုတော့ကျောင်းပြီးသွားတယ် graduate ဖြစ်သွားတယ်ပွဲရပြီးသွားတယ်အဲ့တော့ရွေးချယ်ကဘာလဲဆိုတော့အလုံးမလုံးခေတင်နန်းတက်ဖို့ဘာတင်နန်းတက်ရမလဲသူတို့ဘာလုပ်ချင်လဲဆိုတာတချို့ကရေရမတိသေးဘူးအဲ့ချိန်မှာပတ်ဝန်းကျင်ကရှိတဲ့လူတွေကိုလိုက်နေတယ်ဘာလို့ ਆ မလဲအဲ့တော့ဟိုလူတွေကလည်းဟိုတင်တဲ့တက်ဒီလူတွေကလည်းဒီတင်တဲ့တက်ဆိုပြီးတော့ပြောကြတယ်အဲ့တော့လူတွေတယောက်နဲ့တယောက်နယ်ပယ်မတူညီဘူးသူတို့နယ်ပယ်နဲ့သူတို့အားသန်တဲ့အကြောင်းအရာကိုပဲကို့အကြံလာပြီးတော့ပေးနိုင်မှာဖြစ်တယ်ဥပမာဖြစ်ကေကိုလာမေးကေကတော့ marketing နယ်ပယ်ကောင်းတယ်လို့ပြောမှာပဲအဲ့တော့ engineering နယ်ပယ်ကလို့သွားမေး engineering နယ်ပယ်ကောင်းတယ်လို့ပြောမယ် ID နယ်ပယ်ကလို့သွားမေးလေ ID နယ်ပယ်ကောင်းတယ်အဲ့တော့ ID နဲ့ဆိုင်တဲ့တင်တဲ့နေတက်ဒီလိုမျိုးပြောလိမ့်မယ်ဆိုတော့ကေတို့တွေကခုနပြောသလိုလုပ်ငန်းဝင်အခွင့်အလမ်းကောင်းကိုရရှိဖို့အလုပ်ရရှိဖို့အတွက်တင်တဲ့နေတက်ရောက်ဖို့တော့လိုအပ်တယ်။ဒါပေမဲ့ကေရိုးတွေ ਨੇ ကိုက်ညီတဲ့တင်နန်းကိုတေချာရွေးချယ်ပြီးတော့မှန်မှန်ကန်ကန်တက်နိုင်ဖို့အတွက်လိုအပ်တယ်။အဲ့လိုမှမဟုတ်ရင်ကေရိုးတွေကတင်နန်းနေတာတက်ပြီးတော့ကေရိုးတွေအလုံးလျှောက်ကျင်တော့ကိုကတက်တဲ့တင်နန်းက engineering နဲ့ sign နဲ့ autocad တွေပါလျှောက်တက်လိုက်တယ်။ပြီးတော့အလုံးလုံးတွေ့ခါမှာကိုကဝါသနာပါက marketing နဲ့ပဲဖြုတ်သွားတဲ့ခါမှာ marketing နဲ့ sign နဲ့အလုပ်တွေကိုသွားပြီးတော့လျှောက်တယ်။ဒီလိုခါမျိုးမှာဆိုရင်ကိုတင်နန်းတက်ရောက်ထားတာတွေကအလကားဖြစ်သွားလိမ့်မယ်ခုနလိုပေါ့ကေရိုးအလုံးငန်းခွေမှာအင်တာဗျူးမေးတဲ့ခါမျိုးမှာ main experience ကဘယ်လောက်ရှိလဲမေးတယ်ကိုရီးယားအခုမှကြောင်းမိခါသားမလို့ experience မရှိလို့ဟုတ်ပြီဒီပညာနဲ့တက်ရောက်ဒီကိုလျှောက်တဲ့အလုံးနဲ့ကိုက်ညီတဲ့ပညာရက်တွေရှိတယ်လို့ပြောဖို့အတွက်လဲတက်ရောက်ထားတဲ့သင်တန်းတွေကလွဲနေပြဿနာဖြစ်သွားလိမ့်မယ်ဆိုတော့ကေရိုးတွေဒီဘာဝါသနာပါလဲကိုကိုအရင်ဆုံးစဉ်းစားပါကိုလုတ်ချင်တဲ့ကိုဝါသနာပါတဲ့ကိုက်ညီတဲ့
သင်နန်းတွေကနေတစင်ကေရိုတွေကလေးလာသိယူမှုတွေလုပ်လို့ရပါတယ်အဲ့တော့တတိယအချက်အနေနဲ့ကတော့ကေရိုတွေကပညာရဲ့အသစ်တွေကိုမြည်ဆန်းခွင့်ပေးထားတဲ့နေရာတွေကနေတစင်ကေရိုတွေကပညာရဲ့အသစ်တွေကိုမြည်ဆန်းလေ့လာပြီးတော့ကေရိုတွေအတွက်လုပ်ငန်းခွင့်မှာအသုံးဝင်တဲ့အတွေ့အကြုံကောင်းတွေရဖို့လုပ်ငန်းခွင့်အတွက်လိုအပ်တဲ့ပညာရဲ့တွေတက်မြောက်ဖို့အတွက်ကေရိုလေ့လာသိယူနိုင်ပါတယ်အဲ့ဒါကဘယ်လိုနေရာမျိုးတွေကိုပြောတာလဲဆိုရင်ကေရိုဒီပညာရဲ့တွေကိုအာသင်ကြားပေးတဲ့ပညာဒါနလိုနေရာမျိုးတွေကိုကေဆိုလိုချင်တာပဲဖြစ်ပါတယ်ဘာလို့လဲဆိုရင်ကေရိုတွေကကေရိုတွေအတွက်လိုအပ်တဲ့ပညာရဲ့တွေကိုဈေးအသက်သာဆုံးအလွယ်ကူဆုံးရရှိနိုင်တဲ့နေရာတစ်ခုကတော့ဒါပညာဒါနသင်ကြားတဲ့နေရာတွေဖြစ်ပါတယ်ဆိုတော့ကေရိုတွေကလုပ်ငန်းဝင်ထဲမှာကေရိုဥမာအဖြစ်လုပ်ငန်းဝင်နေပေတစ်ခုအရင်တစ်ခုကိုချိန်ညင်နေဆိုပါဆိုကေကအခု engineering အလုပ်နဲ့လုပ်နေတယ်ဒါနဲ့ကေကဒီ marketing နေပေကိုချိန်ညင်တယ်အဲ့တော့ marketing ဆိုတာကေဘာလဲနားမလည်ဘူးဒါပေမဲ့ကေကသူများရဲ့ဒါမျိုးလုပ်နေတယ်ကေလုပ်ချင်တယ်အဲ့တော့ဒီ marketing ဆိုတာဘာလဲ marketing နဲ့ပတ်သက်တဲ့အကြောင်းညာတွေပညာရည်ကလေးတွေကိုကေတို့အငီးအနေနဲ့သိဖို့အတွက်လိုအပ်တယ်အဲ့အငီးအနေနဲ့သိတော့မှဒါဒီကေဖြစ်နိုင်နေလုံးဖို့ဖြစ်နိုင်နေပြောင်းဖို့ဖြစ်နိုင်နေဒါမှမဟုတ်မဖြစ်နိုင်ဘူးကေတို့ပြန်လဲပြီးတော့စဉ်းစားဝေဖန်ပိုင်းခြားမှာဖြစ်တယ်အဲ့တော့ကိုကတင်တိုင်းအသိကြီးအနေနဲ့ဒီ marketing ကိုပတ်စံနေအများကြီးပေးပြီးတက်မဲ့အတူတူကေတို့ဒီပညာဒါနရရှိတဲ့နေရာမျိုးလေးကနေတွားပြီးတော့ဒီပညာရက်ကိုမြည်ဆန်းကြည့်ဖို့လိုအပ်တယ်ဒီပညာရက်ကိုမြည်ဆန်းကြည့်လိုက်တဲ့အခါမှာ okay ဒီပညာရက်ကကေတို့စိတ်ဝင်စားတယ်တကယ်လေးလေးကသင်ယူနိုင်တယ်ကေတို့ဖြစ်လဲဖြစ်နိုင်တယ်ဆိုရင်ဒါကေတို့လိုအပ်တဲ့သင်တန်းတစ်ခုကိုအဆင့်မြင့်တင်ပြီးတော့ဒီ marketing သင်တန်းကိုတက်လိုက်မယ်အဲ့ကနေမှတစ်စီအထောက်ပံ့နေယူပြီးတော့ကေတို့ကလုပ်ငန်းခွင်နယ်ပယ်တစ်ခုကိုကူးပြောင်းနိုင်မှာဖြစ်ပါတယ်ဆိုတော့တတိယချက်ကတော့ကေတို့တွေလုပ်ငန်းခွင်အတွက်လိုအပ်တဲ့ဒီအတွေ့အကြုံပညာရက်တွေကိုလေ့လာနိုင်နေရာတစ်ခုကိုပြောပါဆိုရင်ပညာရက်တွေကိုမြည်ဆန်းကြည့်လို့ရတဲ့နေရာတွေဖြစ်တယ်ဒီပညာဒါနသင်ကြားတဲ့နေရာလို့ခေကပြောချင်ပါတယ်အဲ့တော့နံပါတ်၄အနေနဲ့နံပါတ်၄အနေနဲ့ကတော့ကေတို့တွေနေ့စဉ်အသုံးပြုနေတဲ့ social media platform တွေကနေကေတို့လေလာသင်ယူမှုတွေအများကြီးလုပ်လို့ရပါတယ်အဲ့တော့လုပ်ငန်းခွင်နဲ့ဆိုင်တဲ့လေလာသင်ယူမှုတွေကအခုအချိန်မှာဆိုရင်တော့ social media platform တိုင်းမှာရှိနေပြီပြီးတော့တော်တော်များများမှာလေကေတို့တွေကလေလာသင်ယူမှုတွေလုပ်လို့ရတယ်ဥပမာအဖြစ်ကေတို့က Facebook မှာလေလာမလားFacebook ပေါ်မှာလည်းဒီပညာနဲ့ဆိုင်တဲ့လူတွေက knowledge sharing နဲ့လုပ်ထားတာတွေအများကြီးပဲကေတို့တွေအဲ့လူတွေကို follow လုပ်ထားမယ်အဲ့လူတွေပြောတဲ့အကြောင်းတွေကေတို့နားထောင်မယ်လေ့လာသိမှုတွေကေတို့လုပ်မယ်ဒါမှမဟုတ်ကေတို့ကခုနပြောတဲ့ LinkedIn လိုနေရာမျိုးတွေမှာသွားပြီးတော့လေ့လာမလားအဲ့တော့ social media platform ကိုကေတို့သုံးနေဆိုတာကကေတို့တွေအတွက် entertainment တစ်ခုအပြင်လေလာသင်ယူရေးအတွက်ကိုပါကေတို့သုံးဖို့အတွက်လိုအပ်တယ်။အဲ့ဒါတွေဒီကေတို့လုပ်ငန်းခွင်အထောက်အပံ့ကိုအများကြီးဂူညီပေးနိုင်မှာဖြစ်ပါတယ်။ဆိုတော့ကေတို့တခြားအနေနဲ့ဆိုရင်လည်းဥပမာအဖြစ်ကေတို့ Facebook ပဲထားပါတော့ Facebook ဆိုရင်လည်း Facebook နဲ့ဆိုင်တဲ့ပညာရက်တွေကိုဝေးပြီးတော့လေ့လာလို့ရတယ်လို့ကေတို့တွေကဒီသူ့ရှယ်ရဲ့လက်မှတ်တွေရအောင်လဲစာမွေးတွေဖြည့်လို့ရတယ် Google ဆိုရင်လည်းဒီလိုပဲ Google နဲ့ဆိုင်တဲ့ product တွေအကြောင်းကေတို့လေ့လာမယ်သူ့ရှယ်ရဲ့ certificate တွေပြင်ရအောင်ဖြည့်လို့ရမယ်စသဖြင့်ကေတို့တွေဒီကေတို့တွေအသုံးပြုနေတဲ့ဖုန်းကိုအသုံးပြုပြီးတော့ကေတို့တွေ address လိုအပ်တဲ့ကေတို့တွေလုပ်ငန်းခွင်ကိုအထောက်ပံ့ပေးနိုင်မယ်ပညာရက်တွေကိုလေ့လာလို့ရပါတယ်ငါအနေနဲ့ကတော့ကေတို့တွေကသင်ကြားရေး website တွေကနေတစင်ကေတို့ပညာရက်တွေကိုလေ့လာသင်ယူလို့ရပါတယ်အဲ့တော့ကေတို့တွေလုပ်ငန်းခွင်မှာအလုပ်လျှောက်တဲ့အခါမှာကိုလျှောက်တဲ့လုပ်ငန်းခွင်နေပယ်နဲ့ကိုဒီဘလောက်ထိကိုက်ညီတဲ့ပညာရက်တွေကိုတက်မြောက်ထားပါတယ်ဆိုတာကိုပြသနိုင်မှုအတွက်ကေတို့တွေနဲ့အကုန်ကြအသက်သာဆုံးသောလေ့လာလို့ရတဲ့နေရာသည်ကေတို့သင်ကြားရေး website တွေဖြစ်ပါတယ်အဲ့တော့ကေတို့သိပြီးသားဖြစ်တယ်နော်ဒီ Coursera တို့ Skillshare တို့ EDH တို့နောက်ပြီးတော့ Future Land တို့စသဖြင့်ဒီလိုမျိုး website တွေအများကြီးရှိတယ်အဲ့ website တွေထဲမှာကေတို့လေ့လာခြင်းနဲ့ပညာရက်တွေကိုဝေရောက်လေ့လာနိုင်တယ်ပြီးတော့ကေတို့လက်မှတ်တွေကိုရယူနိုင်တယ်အဲ့လက်မှတ်တွေကိုကေတို့ကအသုံးချပြီးတော့ကေတို့ပြောင်းလဲခြင်းနဲ့လုပ်ငန်းခွင်နယ်ပယ်ကိုရအောင်ကေတို့စူးစမ်းလို့ရပါတယ် Okay အဲ့တော့ number 6အနေနဲ့ကတော့ကေရိုတွေကစာအုပ်တွေကတစင်လေးလာတင်ယူလို့ရပါတယ်အဲ့တော့စာအုပ်တွေကတစင်ဘယ်လိုမျိုးလေးလာတင်ယူလို့ရတာလဲအဲ့တော့ကိုတွေပြောင်းလဲခြင်းနဲ့လုပ်ငန်းခွင်နယ်ပယ်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပညာရှင်တွေရေးသားထားတဲ့စာအုပ်တွေကိုအများကြီးရှိတယ်အဲ့စာအုပ်တွေကတစင်ကေရိုကလေးလာတင်ယူမှုတွေအများကြီးလုပ်လို့ရပါတယ်အဲ့တော့ကေရိုတွေကစာဖတ်ပြီးလို့တော့မရဘူးကေရိုအများနဲ့ပြောင်းလဲခြင်းနဲ့ဆိုရင်စာအုပ်ဖတ်နေဖို့လိုအပ်တယ်ကေရိုတွေဒီဘလောက်ပဲကေရိုကနည်းပညာမြင့်တဲ့ဒီဖုန်းတွေကိုအသုံးပြုပြီးတော့ဒီကဘာလုံးကအကြောင်းတွေဖုန်းနေနေပဲချိနေနေကေရိုတွေအတွက်ဒီတနည်းကိုစာပေါ့နော်ကိုယ်နဲ့သက်ဆိုင်တဲ့ပညာရက်ကိုလေ့လာတဲ့အကြောင်းညာပဲဖြစ်ဖြစ်ဒီစာပုတ်လေးတစ်ခုလောက်ကိုတော့ကေရိုမြင်းနဲ့ဖတ်နေတင်တယ်ဒါဒီကေရိုတွေအတွက်လုပ်ငန်းခွင်နဲ့ပတ်သက်တဲ့အခါမှာအဲ
အများကြီးအထောက်အကူပြုနိုင်တယ်။ဘာကြောင့်လဲဆိုတော့ကေပြောခဲ့တယ်လုပ်ငန်းဝင်မှာကေတို့တွေကဒီကိုလောက်ရမယ့်အပိုင်းတစ်ခုပဲကေတို့ပြင်းညာအောင်လုပ်လို့မရဘူး။ကေတို့တွေမှာလိုအပ်တဲ့ soft skills တွေအများကြီးရှိတယ်။ ice skills တွေအတွက်ကေတို့အသုံးချဖို့အရာတွေစောက်ထဲကနေပဲလာတယ်။အဲ့တော့အဲ့စောက်ထဲကနေလာတဲ့အသိပညာဘုဒ္ဓတွေကိုကေတို့တွေရဖို့အတွက်စဖက်လုံးဝပြင်းလို့မဖြစ်ဘူး။အဲ့တော့အတက်နိုင်ဆုံးကေတို့တွေကတလကိုစောက်ဘနအုပ်ဖတ်မယ်ဆိုတဲ့ target ကလေးတော့ထားပါ။အဲ့လိုထားပြီးတော့ကေတို့တွေကကေတို့တွေအတွက်လိုအပ်တဲ့စောက်တွေဖတ်ဖို့လိုအပ်တယ်။နံပါတ်9အချက်အနေနဲ့ပြောပါဆိုရင်တော့ကေတို့တွေနေ့စဉ်ကေရိုကိုကေရို entertainment ပေးနေတဲ့ဖြောပြေးမှုတစ်ခုခုရနေတဲ့ဒါဖြောပြေးလှုပ်ဆောင်ပေးနိုင်တဲ့ရုပ်ရှင်တို့သချင်းတို့စတဲ့နေရာတွေကနေပြီးတော့ကေရိုလေ့လာသိမှုတွေကေရိုလုပ်လို့ရပါတယ်အဲ့တော့ကေဆိုရင်ရုပ်ရှင်ကြည့်ရတာအရင်ကြိုက်တယ်အဲ့တော့ရုပ်ရှင်ကြည့်တာကကေရိုအချိန်ထုံးတာပေါ့နော်အချိန်ကုန်စေတဲ့အရာတခုလို့ပြောလို့ရတယ်လူတယောက်တော့ဆိုရင်တော့ကီရိုတွေကလုပ်ငန်းဝင်မှာအလုပ်တွေလုပ်တယ်တနေ့တာလိုအပ်ချက်တွေမှာကီရိုတွေအတွက် entertainment ဖြစ်မဲ့အရာတခုတော့ရှိတင်တယ်အဲ့တော့တချို့ကလည်းတချင်းသားထောင်တယ်တချို့ကလည်းရုပ်ရှင်ကြည့်ဒါပေမဲ့ကိုလုပ်တဲ့ကို entertainment လုပ်လိုက်တဲ့အရာတခုထဲမှာလေးလာသိမှုတွေကိုကပ်ပြီးတော့လှုပ်ဆောင်တတ်ဖို့အတွက်လိုအပ်တယ်ဒါကကီရိုတွေအတွက်ကိုအာဘယ်လိုပြောမလဲဆိုတော့ကိုအတွက်နာချိန်ပေးရင်းသားနဲ့တည်ယူမှုလုပ်နေတာဥပမာပြေကေဆိုရင် traveling နဲ့ဆိုင်နေကို company မှာအလုပ်လုပ်တယ် travel and tour နဲ့ဆိုင်နေအလုပ်ကိလုပ်တယ်အဲ့တော့ကေကရုပ်ရှင်ကြည့်တဲ့ခါကျရင်သူတို့ရုပ်ရှင်ထဲမှာပါတဲ့နေရာတွေကိုကေလိုက်ကြည့်တယ် views တွေကိုကြည့်တယ်အော်ဒီနေရာဆိုရင်ဒီနိုင်ငံဆိုရင်ဒီလို views ဒီလိုမြင်ငွေးနေရှိတယ်အဒီနိုင်ငံမှာဆိုရင်သွားမယ်ဆိုရင်တော့အော်သူတို့ကဒီလိုလဲသွားလို့ရတာပဲအဲပြီးခွားတဲ့ခါမှာကေနည်းနည်းတော့ရုပ်ရှင်ကြည့်ရတာပြင်းလာပြီဆိုရင်အဲ့နိုင်ငံနဲ့ဆိုင်နေအမြေပုံလေးဖြစ်ဖြစ်ကေပြောင်းပြီးတော့ကြီးလိုက်တယ်ဒီလိုမျိုးကနေတစင်ကေကကေအဲ့တဲ့တွေကနေပြန်မေးတယ်ငါအဲ့နိုင်ငံကိုသွားလဲဖို့ဆိုရင်ကိုကတိရလေအဲ့နာမှာဒါရှိရဲဆိုတော့ကိုကတန်းပြီးတော့ပြောပြနိုင်ဒါဒီကေအချိန်ပေးပြီးလေးလာလိုက်တာမဟုတ်ဘူးကေကြည့်နေတဲ့ဒီရုပ်ရှင်တွေကနေပဲကေလေးလာတာအဲ့လိုလေးလာလို့ရရရအများကြီးပဲဥမာအပြင်ကေတို့က language တစ်ခုလေးလာတယ်ဆိုပါစို့ english ကပဲဖြစ်ဖြစ်တခြား language ကပဲဖြစ်ဖြစ်လေးလာတယ်ကေတို့အချိန်ပေးပြီးတော့စာကြက်ရတဲ့ခါမျိုးမှာဆိုရင်ကေတို့စိတ်ထဲမှာပင်ပန်းတယ်လို့ခံစားတယ်အဲ့ဆိုရင်အဲ့ language နဲ့ဆိုင်တဲ့ရုပ်ရှင်လေးပဲဖြစ်ဖြစ်ကြည့်တာပဲဖြစ်ဖြစ်တချင်းနေကြည့်တာမျိုးပဲဖြစ်ဖြစ်တခုခုပေါ့နော်ကေတို့ entertainment လုပ်လို့ရရတာတခုခုအဲ့ဒါအဲ့ကိုလေးလာတဲ့အပိုင်းနဲ့ကိုက်ညီတဲ့ဟာနဲ့တွားပြီးတော့လေးလာလိုက်ဒါဆိုပို့ပြီးတော့ညံ့ညံ့တက်တယ်အဲ့တော့ကေတို့အင်္ဂလိပ်စာစပြီးတော့လေးလာတော့ဆိုရင်အင်္ဂလိပ်သချင်းနေနားထောင်နေပြီးတော့နိုင်ငံခြားရုပ်ရှင်ကားတွေပဲကြည့်တယ်သူတို့ပြောနေတဲ့အတန်ကေတို့တွေအငြင်းနဲ့နားရှင်သွားတယ်ဒါဆိုရင် तू ဘာပြောတာလဲဆိုတာကိုကေတို့အကြံမြင်သိသွားတယ်ဒါဒီကေတို့ entertainment လုပ်နေရင်းသားနဲ့လေးလာတဲ့အရာတခုလို့ကေတို့ပြောလို့ရတယ်ဒီချက်လက်ကိုအသုံးချပြီးတော့ကေတို့ကလုပ်ငန်းဝင်နေပဲမှာကေတို့တွေအကျိုးရှိမဲ့လုပ်ငန်းဝင်မှာကေတို့လိုချင်တဲ့လုပ်ငန်းဝင်နေပဲကိုရဖို့အတွက်ဒါအများကြီးအထောက်ပံ့ပေးနိုင်ရလို့ကေကတော့ပြောလို့ရမယ်လို့ထင်ပါတယ်ချက်အနေနဲ့ကတော့ကေတို့တွေကကီရိုတွေလုပ်ငန်းဝင်နေပယ်မှာကီရိုလိုချင်တဲ့လုပ်ငန်းဝင်နေပယ်ကိုရရှိနိုင်မှုကီရိုတွေအတွက်အတွေ့အကြုံကောင်းတွေကိုအလွယ်ကူဆုံးလေ့လာလို့ရတဲ့နေရာကိုပြောပါဆိုရင်ကိုမဟုတ်တဲ့တခြားသူတွေရှိကနေကီရိုလေ့လာဖို့ဖြစ်တယ်အဲ့တော့ကိုမဟုတ်တဲ့တခြားသူတွေရှိအထူးသဖြင့်ကီရိုပြောင်းလဲချင်တဲ့နေရာနဲ့သက်ဆိုင်တဲ့အတွေ့အကြုံရှိတဲ့သူတွေရှိကနေကီရိုတွေကလေ့လာသိယူမှုတွေလုပ်လို့ရပါတယ်အဲ့လူတွေပြောတဲ့စကားတွေကိုနားထောင်မယ်အဲ့လူတွေနဲ့အတွေ့အကြုံဖလှယ်တာမျိုးနောက်ပြီးတော့သူတို့နဲ့ကီရိုကဒါပေါ့နော်မိကုန်းအဖြေလေးတွေစကားပြောကြည့်တဲ့အခါမျိုးဒီလိုမျိုးတွေကနေကီရိုကအတွေ့အကြုံတွေယူလို့ရတယ်အဲ့ဒီရှားတဲ့အတွေ့အကြုံတွေကကီရိုတွေအတွက်လုပ်ငန်းဝင်ဆိုင်ရာဒါအင်တာဗျူးတွေအချိန်မှလည်းပြန်ပြီးအသုံးဝင်သလိုကီရိုလုပ်ငန်းဝင်နဲ့ပတ်သက်ပြီးမေးမြန်းလာတဲ့အခါမျိုးမှလည်းကီရိုတွေကဒါနဲ့ပတ်သက်ပြီးတော့ဟာကီရိုတွေဒီဘလိုမျိုးအတွေ့အကြုံသူတို့ရဲ့အတွေ့အကြုံကိုကေရိုကအလကားရသွားတာရသွားတဲ့အတွေ့အကြုံကေရိုပြန်ပြီးတော့အသုံးချလို့ရတယ်။ဒါကြောင့်မို့များသောအားဖြင့်ကေရိုကစာပေဟောပြောဝင်တက်တာမျိုးစာပေဟောပြောဝင်တက်တဲ့ခါမျိုးကြရင်သူတို့တွေနှစ်နဲ့ချီပြီးတော့ယူလာတဲ့အတွေ့အကြုံကေရိုကတစ်နာရီအတွင်းမှာရသွားတာ။နှစ်နာရီအတွင်းမှာရသွားကေရိုတို့ကဘလောက်ထိအကျိုးရှိလဲ။အဲ့ဒါကြောင့်မို့ကေရိုတွေကဒီလိုအတွေ့အကြုံခေါင်းနေအတွက်ကေရိုသူတို့လိုတစ်နှစ်နှစ်နှစ်တွေအချိန်ပေးစရာမလိုဘဲနဲ့တစ်နာရီနောက်အချိန်ပေးလိုက်ရုံနဲ့အဲ့အတွေ့အကြုံတွေကေရိုရသွားပြီးအဲ့အတွေ့အကြုံတွေကိုပြန်အသုံးချပြီးတော့ကေရိုတွေအတွက်လုပ်ငန်းဝင်နေပယ်မှာကီရိုတွေပို့ပြီးတော့အောင်မြင်အောင်လုပ်နိုင်မယ်ကို့အတွက်လုပ်ငန်းဝင်နေပယ်ကိုအများကြီးအထောက်ပံ့ပေးနိုင်မယ်နီလန်တစ်ခုအနေနဲ့ပြန်အသုံးချလို့ရပါတယ်โอเคအခုဆိုရင်တော့ကေကလုပ်ငန်းဝင်အတွေ့အကြုံကောင်းတွေရရှိဖို့အတွက်အထောက်ပံ့ပေးနိုင်တဲ့လေ့လာသိယူမှုတွေလုပ်လို့ရတဲ့နေရာတွေဖြစ်သလိုလုပ်ငန်းဝင်နဲ့သက်ဆိုင်တဲ့ပညာရပ်တွေကိုလေ့လာသိယူဖို့အလွယ်ကူဆုံးနဲ့အထီးအောင်ဆုံးသောနေရာတွေအကြောင်းကိုကေကပြောပြပေးသွားတာပဲဖြစ်ပါတယ်ခုဗီဒီယိုလေးနဲ့ပတ်သက်ပြီးတော့သိချင်တဲ့အကြောင်းအရာတွေမြင်ချင်တဲ့မိကုန်းလေးနဲ့အကြံပေးချက်လေးရှိရဆိုရင်လည်းဗီဒီယိုလေးရဲ့ comment လေးတွေမှာပြောပြထားခဲ့လို့ရပါတယ်။ကြည့်နောက်ထပ်ဗီဒီယိုလေးတွေတင်တဲ့အခါမှာလည်း note လေးရဖို့အတွက်ကြည့်ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ဖို့မေးကြပါနဲ့နော်။ကြည့်ရှုဝေးတူအားလုံးကိုထူးဝေးကျေးဇူးတင်ပါတယ်။
Thank you.